Ah, vou também agora. Ei, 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 ei. Tu sei de olho. Gabriel, mas... Ah, não? เดี๋ยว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 เดี
Thank you.
拜米盖呗。这边拍下去。喂，这边拍下去。ဘာနမဲနဲ့လဲဆိုတော့ခွေးလိုက်ကဘာနမဲနဲ့လဲဆိုတော့လိုင်းယွန်းကလပ်ပါဗျအမအိတ်ဖိုက်ပါဗျအမကျောင်းကြကုန်မရှိပါနဲ့ဗျအခုကစောသေးလို့ဗျဒီမျိုးကအခုကဒါကဘာရောက်ချင်းပြေးမှုစောက်တာကဘူကပြောပါဗျနဲ့ A5 ပါဗျဝင်းရကျဲတယ်ဗျဝင်းကျဲပိုက်မြင့်တော့ဗျလေးစောက်တာကျက်တယ်ဗျအမ5A ပါဗျရေကွင်းလဲဆိုတာအသိဦးဗျတောင်ကြီးကွင်းလားမသိဘူးတောင်ကြီးကွင်းပါဗျကွင်းရကျဲတယ်ဗျကွင်းရနောက်စီ24 25လောက်ရှိတယ်ဝင်းစီ22ကွင်းလေးကတော့ကွင်းရတော့ခေါင်းတယ်ဗျအဲ့ကွင်းရကျဲတအားကျဲတော့ဆက်လေးပိုက်လဲမင်းတော့ကွင်းလေးပိုက်ကျဲတော့ဆက်လေးဟုတ်ကဲ့ကျွန်တော်တို့ကမန်ကလေးဆက်သွားမှာလို့ဗျမန်ကလေးဆက်သွားမှာမခတ်တော့ဘူးဗျဟုတ်ပါလားကြလေးတဲဝဲကိုတက်ဝင်ကြည့်တာဗျာဒီကဘလူးတို့ဝဲဝင်အားပြတာဗျာကကြီးတို့ဝဲရှိတယ်ဗျာဒါငါစောသေးလို့ဗျာဝဲကြီးကဖြစ်တယ်နော်မတ်95ပါဗျာကိုစားပါ့ကိုမတ်ဆရာလေး9မတ်ပါဗျာအမလက်ဖိုက်ပါဗျာလုံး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 လု
那买转发一百个，咱那光盘公关系也别带他一个，哎呀，耽误嘛呀。阿妈，好快来呀！Matt, how fight with it?关系吧，你。比我来。